ရက်နေ့ပြီးကြတဲ့ကတိုးတက်ပြီးအသည့်ကျွဲတဲ့လူငယ်တွေအပါအဝင်လူမျိုးစုံပြည်သူလူထုတွေကပြည်တွင်းကတာဝန်ရှိသူတွေကိုသမကနိုင်ငံတကာအတိုင်းအဝိုင်းကိုငြိမ်းချမ်းစွာတောင်းဆိုခဲ့ကြပါတယ်။ဒါပေမဲ့ပြည်တွင်းမှာတော့ရက်ဆက်ရုံမာတဲ့အကြမ်းဖက်မှုကိုပဲပြန်ရလိုက်ပါတယ်။နိုင်ငံတကာမှာတော့သိကြတဲ့အတိုင်းစေစက်ဖြံပြေစိုးရိမ်မကင်းစောင့်ကြည့်ဝမ်းမဆွဲဇပွဲဝိုင်းစတဲ့စကလုံးတွေကိုပဲလက်ဆောင်ပေးပြီးသွေးနှေးနေခဲ့ကြတာပါ။မကွေးတိုင်းဒေသကြီးအတွင်းမှာစစ်တပ်အာဏာသိမ်းတဲ့ဖေဖော်ဝါရီလ1ရက်နေ့ကနေမေလ31ရက်နေ့အထိအင်ဂျေ3055လုံးကိုစစ်ကောင်စီတပ်တွေကမိရှုဖျက်ဆီးခဲ့ကြပြီးတနင်္ဂနွေလုံးအတိုင်းအတာနဲ့ဆိုရင်အင်ဂျေပေါင်း 18,886 လုံးကိုမိရှုဖျက်ဆီးခဲ့တယ်လို့ဒေတာဖော်မြန်မာကဂျွန်လ9ရက်နေ့မှာထုတ်ပြန်ထားပါတယ်စစ်အာဏာသိမ်းပြီး18လကျော်ကာလအတွင်းစကိုင်းမကွေးချင်းကရင်နီနဲ့ကရင်ပြည်နယ်တို့ဟာစစ်ကောင်စီရဲ့အကြမ်းဖက်တာကိုအဆိုးရွားဆုံးကြုံတွေ့ခဲ့ရတာပါစကိုင်းတိုင်းတစ်ခုထဲမှာနေတောင်းကျော်ကိုစစ်ကောင်စီကမိရှုဖျက်ဆီးခဲ့ပြီးလေချောင်းကနေပြစ်ခတ်တာလေချောင်းကနေတက်သားနဲ့ရိခါထောက်ပို့တာတွေကိုပြုလုပ်ခဲ့ပါတယ်။ဒါကြောင့်ဒီနိုင်ငံမှာစစ်ဖြစ်နေတယ်ဆိုရင်နေစင်တဲ့အများအသက် OA အိမ်လို့သာပြောရတာပါဗျာ။သူတို့မိတိုက်လို့လည်းရှိသမျှအိမ်တွေကကုန်တလောက်ဖြစ်နေပါပြီ။ဒါကြောင့်ဒီနိုင်ငံမှာစစ်ဖြစ်နေတယ်ဆိုရင်နေစနေအပြာတက်ဖြတ်တိုက်ခိုက်မီးရှို့နေတဲ့အဲ့ဒီသခိုးသမ ्या သဘုံအဖွဲကြီးကိုပြည်သူလူထုကကိုရက်တီရှင်သန်ရေးအတွက်တုံ့ပြန်နေရတဲ့ပြည်သူခုခံတော်လှန်စစ်ပဲဖြစ်ပါတယ်မွေတိုင်းဒေသကြီးအတွင်းမှာ PDF စိုးမိုးနေမြေတွေများပြလာလို့စစ်ကောင်စီတပ်တွေကအင်အားအလုံးရင်းနဲ့အသေးအတန်ထိုးစစ်ဆင်ပြီးတော့နေမြေပြန်လည်ထိန်းချုပ်နိုင်ဖို့ကြိုးစားနေတယ်လို့တော်လိုင်းတပ်ဖွဲ့တွေမှာလည်းလက်နက်ခဲယမ်းလိုအပ်ချက်တွေနေ့စဉ်ကြုံတွေ့နေရတယ်လို့ဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်2022ခုနှစ်ဖေဖော်ဝါရီ1ရက်နေ့ကနေ2022ခုနှစ်ဇူလိုင်လ17ရက်နေ့အထိနိုင်ငံတော်မှာနေရက်ဆွန့်ခွာထွက်ပြေးတင်းရှောင်နေရသူဦးရေ136,000ကျော်ရှိရဲလို့ UN OCHA မြန်မာကဇူလိုင်လ20ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်အာဏာရယူလာခြင်းတူတဲ့သူတွေကတော့တခါကိုကျိုးစည်းဝါကျူးလွန်ခြင်းတဲ့သူတွေပြောရရင်အိမ်နေခြင်းနိုင်ငံတချို့ကကျွန်တော်တို့ရဲ့ဒုက္ခဒုက္ခသောကတွေကိုသူတို့ဘောင်းမီအိတ်ထဲထိုးထည့်ထားတာတကယ်တော့မဆန်းပါဘူးကျွန်တော်တို့ကိုအကြမ်းဖက်နေတဲ့ပယောဂနဲ့လက်ဆွဲနှုတ်ဆွဲပြီးဂွေးတက်အောင်ကနေကြတာလဲမဆန်းပါဘူးတိုင်ပြန်ပုံကိုနောက်ထပ်2006နှစ်ကြာတယ်လို့အဲ့ဒါဘာပြရလဲဆိုတော့အာဆီယံဖွဲ့ယူလုံခြုံရေးမဆက်ဘူးကြာတော့ဆိုတော့အခုအချိန်မှာအာဆီယံနဲ့နိုင်ငံတကာက statement တွေထုတ်ပြီးတော့ခြုံရှားချက်တွေပါးစပ်နဲ့ပြောနေတာတွေလျှော့ပြီးတော့တကယ်ထိရောက်တဲ့အရေးယူမှုတွေပြုလို့တင်ပါပြီနောက်ထပ်မနှောက်နှေးပဲနဲ့ပြုလို့ရမယ့်အချိန်ဆိုတော့ဒေါအောင်ဆန်းစုကြည်ရဲ့တခြားနိုင်ငံရေးကျင်းသားတွေကိုထောင်ထဲနေဇက်တိုက်ချမှတ်နေတဲ့ဟာအဲ့ဒါတွေကနေပြီးတော့ပြသနေတယ်ဆိုတော့နိုင်ငံတကာနဲ့အာဆီယံကနေပြီးတော့မနှောက်နှေးပဲနဲ့အရေးယူမှုတွေချက်ချင်းလက်ငင်လုပ်သင့်ပြီးဆိုတဲ့ဟာမိမောင်ကြီးထိုးပြနေတာပါပဲဒါဆိုရင်မွေးရပါအခွင့်အရေးတွေအတွက်ရွေးချက်ခိုင်မာပြီးအတွေ့အကြုံရင့်ကျက်သူတွေရဲ့တိုးတက်အသည့်ကြွယ်ပြီးကိုကျိုးဆက်နဲ့လူငယ်တွေရဲ့ပေါင်းစည်းအားတွေကြီးထွားလာတာအဲ့ဒါလိုကြီးထွားလာတာကိုလည်းသွေးမလန့်ကြပါနဲ့လို့တတိပေးလိုက်ချင်ပါတယ်ပြောချင်ပါတယ်တရားမဝင်အာဏာသိမ်းအကြမ်းဖက်စစ်ကောင်းဆောင်နဲ့အပေါင်းအပါတွေအတွေ့အလုတ်ကျွေးပြုပြီးတော့အကြမ်းဖက်မှုမျိုးစုံကိုကျူးလွန်နေကြတဲ့အရာရှိအရာခံအကြက်တပ်သားတွေကိုပြောချင်ပါတယ်ခမရတို့ရဲ့ကောင်းဆောင်ဆိုသူများကဒေါ်လာသန်းချီတန်းတဲ့အိမ်ကြီးတွေထဲကနေခမရတို့ကိုသေရင်းစီပို့နေတာပါ
မြန်မာနိုင်ငံတဝန်းပြည်သူ့ခုခံတော်လှန်စစ်အရှိန်မြင့်နေပြီးတော့ဇူလိုင်လ9ရက်နေ့ကနေဩဂုတ်လ6ရက်နေ့အထိတလတာကာလအတွင်းမှာပဲအကြမ်းဖက်စစ်ကောင်စီဘက်က2151ယောက်တည်ဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ပါတယ်။အခုထုတ်ပြန်ထားတဲ့အချက်လက်ဟာမြေပြင်အခြေအနေမှာပုံများနိုင်ပြီးတော့ထိခိုက်ဒဏ်ရာရရှိတဲ့သူအရေအတွက်က683ယောက်အထိရှိခဲ့တယ်လို့ဆိုထားပါတယ်။နိုင်ငံတော်တိုက်ပွဲဖြစ်ပွားမှုအနေနဲ့ကရင်ပြည်နယ်မှာ219ကျိန်၊စကိုင်းတိုင်းမှာ202ကျိန်နဲ့အများဆုံးဖြစ်ပွားခဲ့ပြီးရန်ကုန်တိုင်းကတော့ဘုံပေါက်ကွဲမှု84ကျိန်နဲ့အများဆုံးဖြစ်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။မေ့ကြည့်ကြပါဦး။ပြန်တွေးကြပါဦး။ခင်ဗျားတို့သင်တန်းတက်ခဲ့ကြတုန်းကအလွတ်ရအောင်အာကုန်ဆောင်ခဲ့ရတဲ့စစ်တီတော်ကျစ်ဝေ60တဲကလက်အောင်ငယ်သားတွေအပေါ်ပြုတ်ကျင်ရမယ်။ကျင့်ဝတ်တွေကိုပြန်ပြီးတော့ရွတ်ဖတ်ကြည့်ကြပါဦး။ငယ်သားများအားကြောသားရင်သားမခွဲခြားပဲတရားမျှတစွာကိုယ်ကဲအုပ်ချုပ်ပါ။ငယ်သားများအားစံနမူကောင်းပြပါ။အနစ်နာခံ၍မှန်ကန်စွာခေါင်းဆောင်ပါ။ငယ်သားများ၏တင်ပြချက်များကိုအရေးတယူမှတ်သားနားထောင်ပါ။ငယ်သားများအပေါ်တစ္ဆာစောင့်သိ၍အပြည့်အဝယုံကြည်အားကိုးပါ။ငယ်သားများ၏တက်တာချောင်ချည်ရေးပျော်ရွှင်ရေးကျမ်းမာရေးနှင့်ကိုရေးကိုယ်တာကိစ္စရက်များကိုဖြည့်ဆွတ်ဆောင်ရွက်ပေးပါတဲ့အမားဆိုတာဟာအမှန်မြင်ဖို့အတွက်အမြန်ပြင်ရပါတယ်ကျွန်တော်တို့ကခမားတို့ကိုတက်မတော်တာမိတက်မတော်တာအဖဆိုတဲ့မိုင်းတိုက်ထားတဲ့အမှောင်ထဲမှာဆုံးရှုံးမသွားစေချင်ပါဘူးပြည်သူသားအမိပြည်သူသားအဖဆိုတဲ့အလင်းရောင်ထဲမှာခမားတို့နဲ့ခမရတို့ရဲ့မိသားစုတွေရဲ့အနာဂတ်ကိုပို့ပြီးလင်းလဲတောက်ပစေချင်တာပါနိုင်ငံတွေမှာလည်းဖွံ့ဖြိုးဆဲနိုင်ငံနဲ့ဖွံ့ဖြိုးပြီးနိုင်ငံနောက်ဖွံ့ဖြိုးပြီးအများဆုံးနိုင်ငံ OECD နိုင်ငံတွေအဲ့ဒါကြီးကျွန်တော်ရှိတယ်ဆိုပြီးတော့ဒါကုလသမဂ္ဂတွေပြောထားကြည့်တယ်ဖွံ့ဖြိုးမှုအနေကြဆိုနိုင်ငံများဆိုရင် this developed country ပေါ့ကျွန်တော်မြန်မာနိုင်ငံပါဝင်46နိုင်ငံရှိပါတယ်ဒါပြီးခဲ့တဲ့နှစ်နိုဝင်ဘာလထုတ်ပြန်တဲ့ကိန်းဂဏန်းအရနောက်ဖွံ့ဖြိုးဆဲနိုင်ငံကတော့152နိုင်ငံရှိပါတယ်။နောက်တော့ကဆက်မှုထေသီးနိုင်ငံအလို G7 ကနေဒါပြင်သစ်ဂျာမနီအီတလီဂျပန်ယူနိုက်တက်ကင်းဒမ်ယူနိုက်တက်စတိတ်နောက် EU နိုင်ငံတွေပါပါတယ်။နောက် OECD နိုင်ငံတွေအလို38နိုင်ငံရှိပါတယ်။နိုင်ငံတွေမှာ class ဖွဲ့လိုက်အဲ့တိုင်းကျွန်တော်သွားတွေ့တယ်။ဆိုတော့နိုင်ငံတွေကကြိုးစားနေရတာပါပဲကိုတိုင်းပြည်ဖွံ့ဖြိုးတိုးတက်မှုတွေသူပြင်နိုင်ငံဥဆောင်တဲ့အဖွဲ့အစည်းတွေကနေပြီးတော့ကိုနိုင်ငံဖွံ့ဖြိုးတိုးတက်ရေးကြိုးစားနေကြတော့အကုန်တော့ဟိုမိဘဆိုတာသမီးကိုဆင်စီပြီးမြင်ရတယ်မြင်ရင်သူတို့ပါပဲအစိုးရဆိုပြည်သူပြည်သားတွေချမ်းသာဖို့တဲ့အာဏာရှင်တွေကလွှဲရင်ပါလေကိုနေတဲ့နိုင်ငံအတွက်လည်းမကြည်ကိုတာဝန်ယူခဲ့ဘူးတဲ့ပြည်သူတွေအတွက်လည်းမကြည်ကိုအတွက်တောင်မှမကြည်နောက်ဆုံးကိုသားသမီးအရင်တွေရဲ့အနာဂတ်ကိုတော့အမျော်အမြင်နဲ့ပြန်ကြည့်တတ်တဲ့လူတွေမဟုတ်ပါဘူးလား